အားလုံးမင်္ဂလာပါအခုဘုံဘုံရောက်နေတဲ့နေရာကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းခန္ဒီခရိုင်ခန္ဒီမြို့ရဲ့အနီးနေရာဖြစ်ပါတယ်အခုဘုံဘုံရဲ့ဘယ်ဘက်မှာရှိနေတဲ့မြစ်ကတော့မြစ်ကတော့ချင်းနွမြစ်ကြီးပဲဖြစ်ပါတယ်အခုလောလောဆယ်အထက်ပိုင်းရောက်တော့ရေတွေတိမ်လဲတိမ်နေရေတွေကကြီးလင်းပြီးတော့ပြာပြာလေးတွေနဲ့စိမ့်စိမ့်နဲ့အမတန်ပဲအဲတာယာလှပပါတယ်အဲဒီနေ့ကတော့ဖုံဖုံရဲ့အဲ2020ခရီးစဉ်မှာနှစ်လပိုင်း28ရက်နေ့ဖြစ်ပါတယ်2020နှစ်လပိုင်း28ရက်နေ့မှာအပုံမှန်ကတော့လဲဟဲကိုသွားရမယ့်ရက်ဖြစ်ပါတယ်ဒါပေမဲ့ဖုံကြီးတို့ရာသီဥတုမိုးရွာလိုက်တဲ့အတွက်ကြောင့်ဒီနေရာသွားလို့မရပါဘူးနတ်ဖီလင်းချောင်းကကနေပြီးတော့တကားလေးကဖုံဖုံတို့ဒီနေရာဟိုရောက်ဖို့ရန်အတွက်ဒီနေရာသွားဖို့ရန်အတွက်ဖုံဖုံကမေးပါတယ်တကားလေးဒီနေရာသွားဖို့အတွက်ဘယ်လောက်လိုသေးတယ်ဆိုသိပ်မလို့ပါဘူးခင်ဗျာတဲ့အဲဘယ်လောက်တုန်းသွားလို့လာလို့အဆင်ပြေပါမလားလို့မေးတဲ့ခါကျအခုဖုံဖုံတို့ဟောမလင်းနဲ့အဲနတ်ဖီလင်းချောင်းဝါနဲ့ဆိုရင်တဲ့အစ20လောက်လမ်းကဆိုးပါတယ်ခင်ဗျာတဲ့လမ်းနေပြုပြင်နေလို့ဖြစ်ပါတယ်ဆိုတော့ဖုံကြီးတို့ကတော့စာပိုင်းတော့မယုံဘူးပေါ့အခုလက်တွေ့ကြကြလာလိုက်တဲ့ခါကျတော်တော်ကိုလမ်းကဆိုးတာကိုဟိုလမ်းနေပြေးနေတဲ့ခါကျတော့ကြလမ်းနေချဲနေတော့မိုးလေးကရွာလာတော့တော်တော်ဆိုးပါတယ်ဒါပေမဲ့ဘလောက်ပဲဆိုးဆိုးဘလောက်ပဲကြမ်းတမ်းကြမ်းတမ်းဘုန်းကြီးတို့အခုရောက်အောင်လာခဲ့ပါတယ်အခုရောက်အောင်ခန္တီတို့ရောက်တော့မှဖြစ်ပါတယ်ခန္တီပြင်းလဲဟိုလဲအဲအချင်းကြီးကြည့်ပြီးတော့မိုးလေးဝသအချင်းကြီးကြည့်ပြီးတော့ဘုန်းကြီးတို့သွားမှဖြစ်ပါတယ်အဲ့တော့ဘုံဘုံတို့ခုလိုအလုံးခုလိုပေါ့နော်ဘုန်းကြီးတို့သွားရခြင်းရဲ့အဓိကရည်ရွယ်ချက်ကတော့ကိုလူမျိုးတွေကိုဘာသာကိုသာသနာကျင့်ကြုံနေတဲ့ပုဂ္ဂိုလ်တွေရောမကျင့်ကြုံတဲ့ပုဂ္ဂိုလ်တွေရောကိုဘာသာသာသနာတော်ရဲ့အဆုံးအမတွေကိုအားလုံးသိကြပါစေကိုမျိုးကိုဘာသာကိုသာသနာကိုတန်ဖိုးထားတတ်တဲ့ပုဂ္ဂိုလ်လေးရှိဖို့ရန်အတွက်လဲဒီလိုရည်ရွယ်ချက်နဲ့ဘုန်းကြီးတို့ကြွားတာဖြစ်ပါတယ်နောက်တစ်ခုကဟိုဘုန်းတို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေကအမတန်ယူသားတယ်အမတန်ဟိုပဲဗုဒ္ဓရဲ့အဆုံးအမအောက်မှာနေတဲ့ခါကျသိပြီးတော့လေးလေးနက်နက်ပေါ့နော်ဒီဘာသာရေးတွေမှာမရှိကြဘူးဘာကြောင့်မရှိတာလဲဆိုတော့သူတို့ရဲ့ဘဝအကျိုးပေးတွေလည်းပါတယ်နောက်တင်ကြပူချပြပြတာပေးမဲ့ဆရာတော်တန်ခါတော်တွေရဲ့အခန့်ကန်တာကလည်းအမတန်လိုအပ်ပါတယ်သူတို့ရဲ့ဘဝတွေကလည်းအဲတောကျူတောတွေတောင်တွေထဲမှာလောက်ကင်စားတော့ကြရတယ်အဲရရှိတဲ့အနေထားလေးကိုသူတို့ဘဝမှာရုန်းကန်ရတဲ့ခါကျဘာသာရေးလိုက်စားနိုင်တဲ့သူကအမတန်နေပါတယ်ရာနှုတ်နဲ့ကျင်နေပါတယ်ဒါပေမဲ့မရိုးဖလားအဖြစ်တော့အလူဒါနာတွေလောက်တာကတော့အမတန်အားရစရာကောင်းပါတယ်ဗုဒ္ဓဘာသာမြန်မာလူမျိုးဆိုသည့်အတိုင်းပဲလူရာတန်းနာတကတော့နေရာတိုင်းတွေ့ရတာအမတန်ဝမ်းသာတယ်ဒါပေမဲ့ကိုချင်းသီလစောက်တည်တဲ့အပိုင်းတွေစီကံပိုင်းတွေဘာဝနာပိုင်းတွေကြတော့ကြလဲပြန်ကြည့်ရင်အားနည်းတယ်တွေ့ရပါတယ်နောက်ဘာသာရေးပေါ်မှာခံယူချက်ကလည်းပဲတိတ်ပြင်းပြင်းထန်ထန်မရှိဘူးပေါ့နော်အမြင်မကျေတာလည်းပါတာပေါ့ဒါမှမဟုတ်ဖုံဖုံတို့တွေကဗုဒ္ဓဘာသာတွေရဲ့လိုအပ်ချက်နဲ့ဖြစ်တဲ့ကိုချင်းသီလပိုင်းစီကံပိုင်းတွေကိုလည်းဆောင်ရှောက်ပေးဖို့လိုအပ်ပါတယ်ဘာဝနာပိုင်းတွေကိုလည်းပဲစနစ်တကျတွင်တင်ပြသဖို့လိုအပ်ပါတယ်။နောက်ကိုမြို့ကိုဘာသာကိုသာသနာကိုချစ်တတ်တဲ့စိတ်ဓာတ်နဲ့ကိုမြို့ကိုဘာသာကိုသာသနာကိုဘယ်လိုကာကွယ်ရမလဲဘယ်လိုဆောင်ရှောက်ရမလဲဆိုတဲ့ဒီလိုအပိုင်းတွေလည်းပဲသိရှိနားလည်ဖို့အရေးကြီးပါတယ်။အခုဘုန်းကြီးတို့မြန်မာလူမျိုးတွေပေါ့ဘုန်းကြီးတို့မြန်မာလူမျိုးတွေကကိုးကွယ်တယ်ကိုဗုဒ္ဓသာသနာကိုကိုးကွယ်ကြတယ်ကိုးကွယ်ရုံနဲ့နဲ့မလုံလောက်ပါဘူးကာကွယ်ဖို့လည်းလိုအပ်ပါတယ်။ဟိုနခန္ဓာကိုယ်ကြီးရဲ့ဥပမာအပြင်ပြောမယ်ဆိုလို့ရှိရင်တော့ခန္ဓာကိုယ်ကြီးသည်အစာအာဟာရတွေဖြစ်တည်နေတာပဲနေတိုင်းစားတောက်နေတာပဲကောင်းတာတွေစားတောက်နေရတဲ့ဝတ်ဆင်ပေးတယ်ဒါပေမဲ့ဘလောက်ပင်စားတောက်နေပါစေခန္ဓာကိုယ်ကြီးကဘာဖြစ်လာတော့ယောဂဗျာတွေဝင်လာတတ်ပါတယ်အဲ့လိုယောဂဗျာတွေဝင်လာတဲ့အခါဆေးတဲ့ကုသရတဲ့ဆေးတွေနဲ့ကြိုးတင်ကာကွယ်ရပါတယ်ဓမ္မတန်လျင်ဒီခန္ဓာကိုယ်ကြီးကအသက်ရှင်ရပ်တည်နိုင်မှာဖြစ်ပါတယ်ထို့နည်းလည်းကောင်းမဲ့သာသနာတော်ကြီးမှာလည်းပဲဒါနတွေသီလဘာဝနာတွေနဲ့အာရှိအောင်တော့
ဓမ္မရစွာအရင်းနဲ့တော့လုံနေကြတယ်ဒါပေမဲ့မိစ္ဆာဒိဋ္ဌိအန္တရယ်မိစ္ဆာဒိဋ္ဌိဘိုးတွေကလည်းကဘာအနှံ့မှာဖြစ်နေတယ်အဲ့တော့ဒီမိစ္ဆာဒိဋ္ဌိအန္တရယ်တွေကိုကာကွယ်ဖို့လည်းအရေးကြီးပါတယ်ဒါမှကြောင့်ကိုယ်ကိုယ်ယုံလေးနဲ့တော့မလုံလောက်သေးပါဘူးကာကွယ်ကြဖို့လည်းလိုအပ်ပါတယ်ဘာနဲ့ကာကွယ်မလဲတတိဝရိယသမာဓိနဲ့ကာကွယ်ရမှာဖြစ်ပါတယ်ဒီနေ့မိစ္ဆာဒိဋ္ဌိအန္တရယ်တွေဘယ်လိုလာတယ်ဆိုတာသိရှိဖို့အရေးကြီးပါတယ်တို့ဘာတွေလုံနေတယ်ဆိုတာလည်းသိရှိဖို့အရေးကြီးပါတယ်သိရှိပြီးတော့နားလဲပြီးတော့တို့တွေကဓမ္မဝိနည်းနဲ့အညီဘယ်လိုကာကွယ်ကြရင်ကောင်းမလဲပေါ့နော်အကောင်းဆုံးကာကွယ်နည်းကတော့ဘုရားဘာသာတန်ငယ်သမီးငယ်တိုင်းနှလုံးသားမှာမြင့်မြတ်တဲ့မြတ်ဗုဒ္ဓရဲ့မြတ်ဗတ္တမတွေကိုသိရှိပြီးတော့ယရဏသုံးပါးကြီးစည်းတွေကိုသိရှိပြီးတော့ယရဏသုံးပါးပေါ်မှာတန်ဖိုးထပ်တတ်တဲ့စိတ်ယရဏသုံးပါးရဲ့အနှစ်သာရကိုတကယ့်ကိုနဲ့နဲ့ဆိုင်ဆိုင်သိအောင်ဘုန်းကြီးတို့ညွှန်ကြားပြသဆွေးနွေးပေးဖို့လည်းလိုပါတယ်လူငယ်တွေအတွက်ကိုလည်းပဲအမြင်ကျဲလာအောင်မူရစေဝါတွေနဲ့ပေါ့နော်မူရစေဝအဓိကတော့မူရစေဝတွေကအရန်ကြောက်စရာကောင်းပါတယ်မူရစေဝဆိုတာကလူတွေကိုထိုင်မိုင်းစေနိုင်တယ်အဲလူမျိုးကိုလည်းသူဂယုမထားတော့ဘူးဘာသာသာသနာကိုလည်းသူတန်ဖိုးမထားတော့ဘူးသူ့ရဲ့မိသားစုသူ့ရဲ့သူ့ရဲ့ပတ်ဝန်းကျင်ကိုလည်းတန်ဖိုးမထားတော့ပါဘူးမူရစေဝသုံးစားလိုက်တာဘဝကိုအဆုံးသတ်သွားစေနိုင်ပါတယ်ဘဝကိုအဆုံးသတ်ဝင်နေမကြသေးဘူးအန္တရာယ်ဖြစ်ပေါ်စေနိုင်ပါတယ်ဒါမှမဟုတ်မူရစေဝတွေကြောင့်ဒီနေ့ဘာသာသာသနာအန္တရာယ်ကိုလည်းကြီးတယ်လို့လူမျိုးနဲ့နိုင်ငံရဲ့အန္တရာယ်ကိုလည်းကြီးပါတယ်ဒါတွေကိုဒီမူရစေဝအန္တရာယ်ဒုစရိုက်တွေကိုကာကွယ်နိုင်ဖို့အတွက်ဆိုရင်တို့ရဲ့ကိုကျင့်စာရိတ္တလေးတွေမြင်ပါဖို့လိုအပ်ပါတယ်ဒါမှမဟုတ်စာရိတ္တနဲ့ပညာမြင်ပါဖို့အတွက်ဖုံဖုံတို့ခုလိုတနိုင်ငံလုံးလိုက်လံပြီးဟောလဲဟောပြောပါတယ်အသင်းနှန်းနဲ့လည်းပို့ချပေးပါတယ်ကိုတတ်နိုင်တဲ့ဘက်ကနေပြီးတော့လူမျိုးအကျိုးသာသနာအကျိုးအလုံးရဲ့အကျိုးကိုဆောင်ရွက်တာဖြစ်ပါတယ်ဒါမှမဟုတ်အခုဒီနေရာလေးကိုရောက်လာတဲ့အခါဩတော်တော်ကိုပဲသစ်ပင်တော်တော်နေရအမတန်လည်းตายရတယ်အမတန်လည်းပဲတော့အုပ်ကြီးတွေကအုပ်ဆိုင်ပြီးတော့ဒုနိုင်ငံမှာအမတန်ကိုပဲတဘာဝတန်ရဇာတတွေကတို့အများကြီးပေးဆပ်ထားတာပဲဒါတွေကိုတန်ဖို့ရှိရှိအသုံးချပြီးတော့အားလုံးအကျိုးရှိရှိပေါ့နော်အသုံးချတတ်မယ်ဆိုလို့ရှိရင်တဘာဝတရားစာတာလည်းမပြတ်ဖဲနဲ့လူတွေအားလုံးချမ်းသာစေနိုင်ပါတယ်။ဒါမှမဟုတ်အားလုံးသောပုဂ္ဂိုလ်အပေါင်းတော်ကောင်းတို့ဘုံဘုံတို့အားလုံးမိမိရဲ့တန်ဖိုးမိမိဘာသာသာသနာရဲ့တန်ဖိုးမိမိရဲ့နိုင်ငံရဲ့တန်ဖိုးမိမိတို့ရဲ့တဘာဝတရားစာတဲ့တန်ဖိုးကိုတန်ဖိုးလို့နက်နက်ဆန်ဆန်သိရှိပြီးတက္ကလာသုံးလဲသုံးကြပါ။ကာလည်းကာကွယ်ကြပါ။ဆောင်းလည်းဆောင်းလျှောက်ကြပါ။ဤကဲ့သို့ဘာသာသာသနာနဲ့လူမျိုးနိုင်ငံတော်ကိုကာကွယ်ဆောင်ရှောက်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကြိုးစားပေးကြပါကြိုးစားကြပါဆိုလို့ဖုံဖုံကတိုက်တွန်းရင်းဖုံဖုံရဲ့အကြံပြုတင်ပြချက်ကိုညီကုန်းချောရပါတယ်အားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေ